ြည်ရဲ့အသက်ငယ်ဆုံးဘီယံတပါဖြစ်တဲ့ Faravian Tutankhamun နဲ့ပတ်သက်ပြီးရုပ်ရှင်တွေဆောင်းတွေအများကြီးထွက်ပေါ်လာခဲ့ပါတယ်။ဒါရီယာလည်းနှစ်ပေါင်း 3,000 ကျော်လောက်အထိတည်ရှိနေတဲ့သူ့ရဲ့ပဂတိရုပ်အလောင်းနဲ့မြားပြားလုံးနဲ့ရတနာတွေအကြောင်းဖြစ်တယ်လို့ကြောင်းမက်ဖို့ကောင်းတဲ့ချိန်စာတွေကြောင့်လည်းဖြစ်ပါတယ်။ဒီနေ့မှာတော့အီဂျစ်ပြည်တူတန်ခါမန်ရဲ့အကြောင်းတွေနဲ့ကြောင်းမက်ဖို့ကောင်းတဲ့ချိန်စာတွေအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာ။အီဂျစ်ပြည်ရဲ့ဖာရိုဘီယံတူတန်ခါမန်ဆိုတာဟာအီဂျစ်ပြည်ကြီးကို BC 1332ခုနှစ်ကနေ1323ခုနှစ်ထိအုပ်ချုပ်ခဲ့တဲ့ဘုရင်တစ်ပါးဖြစ်ပါတယ်။သူနတ်တက်တဲ့အချိန်တုန်းကသူ့ရဲ့အသက်ဟာ10နှစ်ဒါမှမဟုတ်9နှစ်ပဲရှိသေးတယ်လို့သမိုင်းသုတေသီတွေကဖော်ပြကြပါတယ်။ဒီလိုမျိုးအသက်အရွယ်ရအရန်ငယ်ရွယ်လွန်းသေးတာကြောင့်ဘုရင်ဖြစ်နတ်တက်ခဲ့ပေမဲ့လည်းအီဂျစ်ပြည်ရဲ့အာဏာကိုသူ့ရဲ့မိခင်အဖိုးတိုင်းပြည်ရဲ့စစ်သူကြီးချုပ်စားတဲ့သူတွေကချုပ်ကင်ခဲ့တယ်လို့သိရပါတယ်။ဘုရင်လေးတူတန်ခါမန်အနေနဲ့သူနန်တက်စင်ကာလမှာအရေးကြီးဆုံးအပြောင်းလဲတစ်ခုအနေနဲ့သူ့ရဲ့ဖခင်ရှီကလေးကကိုယ်ကိုယ်ယုံကြည်ခဲ့တဲ့နတ်ဘုရားတွေကိုပြောင်းလဲပစ်ခဲ့ပြီးဘာသာရေးဆိုင်ရာဓလိထုံးနှံတွေကိုလည်းပြုကျင်ခဲ့ပါတယ်။ဒါကြောင့်လည်းပြည်သူအများစုရဲ့မကျေနပ်မှုကိုရင်ဆိုင်ခဲ့ရပြီးနန်တက်ပြည်ဆယ်စုနှစ်တခုအကြာမှာတော့ဗဟေရီဆန်စွာပဲကွယ်လွန်သွားခဲ့ရပါတယ်။ဒီလိုနဲ့သူ့ရဲ့ရုပ်လောင်းကုသင်းကြိုင်ကို1922ခုနှစ်မှာပြန်လည်တူးဖော်တွေ့ရှိခဲ့ရပြီးလေးလာမှုတွေပြုလုပ်ခဲ့ပါတယ်။ဒီလိုလေးလာခဲ့ရကနေတဆင့်သူ့ရဲ့သိဆုံးမှုကိုအမျိုးမျိုးခံမှန်းကြပြီးရှေးဟောင်းပညာရှင်တွေကြားမှာလည်းရင်းခုန်စရာတွေရှိနေခဲ့ပါတယ်။တချို့ပညာရှင်တွေကဘုရင်လေးတူတန်ခါမန်ရဲ့ဦးခေါင်းကိုအနောက်ဘက်ကိုလေးလာခဲ့ရမှာကြိုးကျနေရကြောင်းအနောက်ဘက်ကနေတစုံတစ်ခုနဲ့ရိုက်နှက်ခံခဲ့ရတာဖြစ်တယ်လို့ပြောကြသလိုပေါင်ယိုးတစ်ဖက်ကလည်းကြိုးကြည့်နေရကြောင်းစစ်ပွဲတစ်ခုမှာမြင်းရထားပေါ်ကပြုတ်ကျပြီးကွယ်လွန်သွားခဲ့တယ်လို့သုံးသပ်ကြပါတယ်။အီဂျစ်ပြည်ရဲ့ဖာရိုဘီယံငယ်လေးတူတန်ခါမန်နောက်ဆုံးချိန်မှာဘယ်လိုမျိုးကွယ်လွန်သွားခဲ့ရတယ်ဆိုတာကိုအတိအကျမပြောနိုင်ပေမဲ့လူအများစုလက်ခံယုံကြည်ထားတဲ့အရာတစ်ခုကတော့ရှိနေပါတယ်။အဲ့ဒါကတော့ဖာရိုဘီယံတူတန်ခါမန်ရဲ့ကုသင်းကြိုင်တွေကကျင်းစာတွေအကြောင်းပဲဖြစ်ပါတယ်ခင်ဗျာ1922ခုနှစ်ဖာရိုဘီယံတူတန်ခါမန်ရဲ့ကုသင်းကြိုင်ကိုဖွင့်တဲ့အခါမှာရေးထိုးထားတဲ့စာတမ်းတစ်ခုကိုမြင်တွေ့ခဲ့ရပါတယ်အဲ့ဒါကတော့ဖာရိုဘီယံမင်းမြတ်ရဲ့ဂူပိမှန်ကိုနှောက်ယှက်ဖျက်ဆီးသူအားလုံးမရဏမင်းရဲ့ခေါ်ဆောင်ခြင်းကိုခံရမည်ဆိုတာပဲဖြစ်ပါတယ်ခင်ဗျာဒီလိုရေးထိုးထားတဲ့ကျင်းစာတွေကြောင့်လားမသိနိုင်ပေမယ့်သူစန်းစွာပဲတူတန်ခါမန်ရဲ့ကုသင်းကြိုင်ကိုဖွင့်ရမှာပါဝင်ခဲ့တဲ့လူများစုဟာအမျိုးမည်မသိတဲ့ယောဂဖြစ်တာမျိုးဒါမှမဟုတ်ကိုကိုကိုအဆုံးစီရင်တာမျိုးပြုလုပ်ပြီးလူလောကကနေထွက်ခွာသွားခဲ့ရပါတယ်။ဒီအကြောင်းအရာတွေနဲ့ပတ်သက်ပြီးခုလူကျင်းစာတွေဟာအီဂျစ်ပြည်ရဲ့ရှေးဟောင်းကျင်းစာတွေဖြစ်ပေမဲ့တူတန်ခါမန်ရဲ့ကုသင်းကြိုင်မှာရေးထိုးထားတာမျိုးမရှိဘူးလို့လည်းနောက်ပိုင်းမှာရှင်းလင်းချက်တွေထွက်ပေါ်လာခဲ့ပါတယ်။ဘာပဲဖြစ်ဖြစ်ဖာရိုဘီယံတူတန်ခါမန်ရဲ့ကျင်းစာတွေနဲ့ပတ်သက်ပြီးလူတချို့ကတော့ဆွဲဆွဲလန်းလန်းယုံကြည်နေစေပဲဖြစ်ပါတယ်ခင်ဗျာ။ဒါဟာဆိုရင်အီဂျစ်ပြည်တူတန်ခါမန်ရဲ့ကုသင်းကြိုင်တွေကကျင်းစာတွေရောက်လာဒါမှမဟုတ်တိုက်ဆိုင်မှုတွေတသက်ပဲလားဆိုတော့အခုချိန်ထိရှင်းရှင်းလင်းလင်းမသိရသေးပါဘူးခင်ဗျာ။ဘာပဲဖြစ်ဖြစ်ကျွန်တော်တို့မြန်မာနိုင်ငံမှာလည်းရှေးဟောင်းသုတေသနဦးစီးဌာနကဦးစီးပြီးတော့မှဒူးဖို့ခဲ့တဲ့ရှေးခေတ်ကုသင်းကြိုင်တွေနဲ့ရုပ်လောင်းတွေနဲ့ပတ်သက်ပြီးဒီလိုဖြစ်အပ်ရှိခဲ့တယ်လို့သိရပါတယ်။ဒီအကြောင်းတွေကိုတော့ကျွန်တော်နဲ့အတူပူးပေါင်းပြီးတော့ Living Myanmar Media ကနေတဆင့်တင်ဆက်ပေးတော့ဖို့ရှိနေပါတယ်ခင်ဗျာ။အဲ့ဒီခါကြရင်လည်း RPG ရှုဖို့ဖိတ်ခေါ်ပါတယ်။ See you next video.